AutoCAD စထားရမယ်เนาะ AutoCAD ကိုကျွန်တော်တို့ကဒါရင်မထင်းနဲ့ရင်းဆုံးစက်တက်ကိုကော်ပီကူးလိုက်เนาะကော်ပီကူးပြီးတော့စက်ထဲကနေမှာစက်တက်ကိုရေးပြီးတော့ဟိုပါပြမောရင်တော်ဝဲကြီးကြမှာခွေလာတောင်းလိုက်မယ်เนาะအဲ့လိုမဖြစ်အောင်စောကြီးကလေးဟိုကဒီစက်တက်ကိုတစ်ခွေလုံးကိုစက်ထဲကိုကော်ပီကူးတာပြီးတော့ ISSP မယ် name နေပဲအားဒီမှာ organization မှာကျွန်တော်တို့တခုခုထည့်မယ်ပေါ့နော်အပြင် CDN နံပါတ်မှာ66699လို့ထည့်မယ်ပြီးရင်သူ့ရဲ့ CDN နံပါကျွန်တော်တို့ဒီထဲမှာဝင်ကြည့်လိုက်အဲ crash ရအောင်မှာ install မှာကြည့်တိုင်းဒီ01C1အဲ့ဒါလေးကိုလိုက်လို့ select လုပ် copy ပြီးဒီထဲကိုကျွန်တော်သွား paste လုပ်မယ်နော် installation complete ဖြစ်သွားပြီ view the auto cad announced the remedy ကျွန်တော်တို့ဖြုတ်လိုက်တော့မယ်เนาะပြီးကျွန်တော်တို့ finish ကိုနေမယ်ဒါဆိုရင်ကျွန်တော်တို့က autocad ကိုအောင်မြင်စွာ install လုပ်ပြီးသွားပြီဒါပေမဲ့ကျွန်တော်တို့ crack ဖြေရအောင်ပါเนาะနောက်ထပ် video သင်ခန်းစာမှာကျွန်တော်တို့ crack ဖြေတာတွေကိုဟိုလေ့လာကြည့်မယ် okay